design sam mi me yai ma twa de yoe yoe yin le hla de design poun san myo le de bo no အဲ့ဒါလေးတွေကိုမြန်မာဝတ်စုံပုံစံမျိုးလေးနဲ့ဒီလိုမကြီးရဲ့ချိတ်လေးနဲ့တွဲဆက်ပြီးတော့ဖန်တီးထားတဲ့အဖိုတိုရှုလေးပါရှင်။ဝတ်တဲ့အခါမှာဆိုရင်လည်းတက်တောင့်တတားရှိတယ်။နောက်ပြီးတော့ကာလာလေးအဲဇင်သဘောကျတဲ့ကာလာလေးတွေလည်းအစုံရှိတယ်။ဒီဇိုင်းအားဖြင့်လည်းသူကချိတ်အစင်လေးတွေမှာဆိုရင်လည်းဟိုလူကြီးလူငယ်မရွေးပေါ့နော်။ဇင်တို့ဝတ်ဆင်လို့ရတဲ့ဒီဇိုင်းလေးတွေပဲထုတ်ထားဖြစ်တဲ့တောင်ဇင်အရင်ကြိုက်တယ်။ချိတ်နဲ့ပတ်သက်ပြီးတော့လိုမကြီးလို့ဇင်အမြဲတမ်းရွေးချက်ဖြစ်ပါတယ်။လုံးမကြီးအတွက်ပေါ့เนาะအဲချိတ်လေးတွေနောက်ပြီးတော့ဇင်းမဲ့လေးတွေဒါလေးတွေအတွက်ဆိုပြောစင်မြန်မာဝတ်စုံလေးတွေနဲ့ပေါ့ဒီမှာလာပြီးတော့ဖိုတိုရှုလာလုပ်တာပါရှင်ဒီဇိုင်းဆမ်းမိမယ်ရိုင်းမသွားတဲ့ရိုးရိုးရင်ရင်နဲ့လှတဲ့ဒီဇိုင်းပုံစံမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေကိုမြန်မာဝတ်စုံပုံစံမျိုးလေးနဲ့ဒီလုံးမကြီးရဲ့ချိတ်လေးနဲ့တွဲဆက်ပြီးတော့ဖန်တီးထားတဲ့ဖိုတိုရှုလေးပါရှင်ကြည့်ရဲ့ဒီချိတ်ထည်လေးတွေပေါ့เนาะအစဉ်ဝတ်တဲ့ဝတ်တာကတော့အစဉ်ဖိုတိုရှုတ်တွေပါလေဆိုလဲဝတ်ဖြစ်တယ်နောက်တစ်ခုကကြတော့အစဉ်ရိုက်ကူးရေးတခြားရိုက်ကူးရေးတွေလိုတာပဲဖြစ်ဖြစ်မြန်မာဝတ်စုံလေးနဲ့အစဉ်တို့ MC လုပ်တဲ့ပွဲမျိုးပဲဖြစ်ဖြစ်ဆိုရင်အစဉ်ကဒီလုံးမကြီးရဲ့ချိတ်လေးတွေဆိုအများကြီးဝတ်ဆင်ဖြစ်တယ်ပေါ့เนาะဆိုတော့ဝတ်တဲ့အခါမှာဒီလုံးမကြီးရဲ့ချိတ်လေးတွေကကြတော့ဒီဇိုင်းလေးကိုအစဉ်ကအရင်ဆုံးဟိုကြည့်ရပါတော့ဒီဇိုင်းလေးတွေလည်းစမ်းတယ်နောက်ပြီးတော့အယောင်ကာလာအတွဲဆက်လေးလည်းအစဉ်ကြိုက်တယ်ပေါ့နော်အဲ့ဒါလေးကိုသဘောကျတယ်နောက်တစ်ချက်ကဇင်တို့တနေကုန်သွားလာနေတဲ့အချိန်ပွဲတက်နေတဲ့အချိန်ဒီလိုအခါမျိုးတွေမှာဆိုရင် तू ကဟိုဝတ်တဲ့ခန္ဓာကိုယ်ပေါ်မှာ तू ကတက်တောင့်တက်တာရှိရယ်ပေါ့နော်အဲ့လိုတက်တောင့်တက်တာရှိတဲ့အသားပုံစံမျိုးလေးဖြစ်တဲ့အတွက်ကြောင့်တကယ်ကိုလည်းဝတ်ရတာဆိုရင်ဟိုတကယ်အဆင်ပြေရယ်ပေါ့နော်ချိတ်အစင်လေးတွေမှာဆိုရင်လည်းဟိုလူကြီးလူငယ်မရွေးပေါ့เนาะအစင်တို့ဝတ်ဆင်လို့ရတဲ့ဒီဇိုင်းလေးတွေပဲထုတ်ထားဖြစ်တဲ့တောင်အစင်အရင်ကြိုက်တယ်အဲ့အတွက်ကြောင့်ဒါအမြဲတမ်းလုံးမကြီးဆိုရင်တော့ဒီချိတ်နဲ့ပတ်သက်ပြီးတော့လုံးမကြီးကိုစင်အမြဲတမ်းရွေးချက်ဖြစ်ပါတယ်မဝတ်စုံပဲဒါပေမဲ့ကျွန်တော်ကဒီဇိုင်းစမ်းနဲ့ရိုးရိုးရင်ရင်လေးနဲ့လှတဲ့ပုံစံမျိုးလေးကိုစင်ချုပ်ပြီးဝတ်ရတာအရင်သဘောကျပါတယ်လိုမျိုးချိတ်လေးနဲ့ပွဲတက်လိုက်ပြီးဆိုကြရဇင်တို့ပွဲသွားပွဲလာမှာခန့်တယ်ထဲတယ်နောက်ပြီးတော့ဇင်တို့ဒီပွဲတစ်ခုမှာဆိုရင်အနေထားတစ်ခုဇင်တို့ရောက်သွားပြီဆိုတော့ဇင်တို့ဘာလုပ်လဲဆိုတော့ဓာတ်ပုံရိုက်တယ်မှာလားဓာတ်ပုံရိုက်တော့ဒီချိတ်လေးနဲ့မြန်မာဝတ်စုံလေးနဲ့လှလှပပလေးပေါ့နော်ဇင်တို့ဓာတ်ပုံရိုက်တဲ့အခါမှာဆိုရင်လည်းဇင်တို့ဒါမိန်ကလေးအားလုံးသဘောကျကြတယ်ပေါ့နော်အဲ့တော့ဟိုပွဲတက်တဲ့အထားပါအခုဆိုရင်လည်းမကြခင်မှာပွဲရသည်လာတော့မယ်ပေါ့အဲ့ခါကျရင်ဇင်တို့တငယ်ချင်းတွေဟာပဲမင်္ဂလာဆောင်ဝင်လာအဲ့လိုမျိုးပေါ့မင်္ဂလာဆောင်ဒါသွားတဲ့အခါမျိုးမှာပဲဖြစ်ဖြစ်ပွဲတက်တဲ့အခါမျိုးပဲဖြစ်ဖြစ်ပွင့်လင်းရသည်ရောက်လာပြီဆိုတော့ပွဲတက်တယ်များလာပြီဒီလိုအခါမျိုးမှာဆိုရင်ဇင်တို့ကဝတ်စုံဆိုရင်တခါကြရင်ဟိုပွဲကတပွဲနှစ်ပွဲမဟုတ်ပွဲအရန်များတဲ့အခါမှာပွဲတက်တဲ့အခါမှာဇင်တို့ကဘတ်ဂျက်ကိုအနေထားကိုစဉ်းစားရပြီပေါ့နော်အဲ့တော့လုံးမကြီးကိုဇင်သဘောကျတာသူကကြတော့ဇင်တို့ဒီပေါ့နော်ပွဲတက်အတွက်လဲထဲလဲထဲတယ်ခန့်လဲခန့်တယ်ဒီဇိုင်းလဲအရန်လာတာဖြစ်တဲ့အတွက်ကြောင့်နောက်ဈေးနှုန်းကိုလဲသူကတင့်တင့်နဲ့ဈေးနှုန်းလေးဖြစ်တဲ့အတွက်ကြောင့်ဇင်တို့ကရွေးချယ်ရတာအရန်အဆင်ပြေတယ်ပေါ့နော်အဲ့တော့ဟိုပွဲသွားပွဲလာများတဲ့သူတွေပွဲတက်တဲ့သူတွေနောက်ပြီးတော့ခက်မြများပေါ့ချိတ်လှလှပပလေးတွေလိုချင်နေဆိုရင်တော့လုံးမကြီးကိုဇင်ကတော့ရွေးချယ်တင့်တယ်လို့အကြံပြုချင်ပါတယ်နောက်ပြီးတော့သူကကြတော့ဒီရေလျှော်လို့လဲရတယ်နောက်ပြီးတော့မိဘူးဒီရေလျှော်လဲခံတယ်ပေါ့နော်မိဘူးတိုက်လဲဇင်တို့အဆင်ပြေတယ်အဲ့တော့ဟိုအသားလေးလဲကောင်းတာဖြစ်တဲ့အတွက်ကြောင့်တာရှည်ခံတယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဇင်ကလုံးမကြီးကိုရွေးချယ်ဖို့အတွက်အကြံပြုချင်ပါတယ်ရှင်
ลงมาจีดีเช็คเทลีดีเวจเนสโซ่เองปอนอ่ะยันเลยเลยตัวอะไรเฟซบุ๊กมาเฟซบุ๊กเพจลีสิเลยลงมาจีโซ่เลยเฟซบุ๊กเพจลีจันโอ้ยมีมาลูกเว้ยย้ายเทปอยู่ลงไปจีโซ่ย้ายเทปอยู่ชาลุยาร์อะไรมาลีโอ้อัปเดตดาเช็คดีไซน์ลีดีโซ่เอ็มยันเดินทางเลยปอนอ่ะอะไรมาลัลลี่ละกาดีมาเพียงชีเอ็ปปองจันมิวชีเอ็ดวัจจามปอนอ่ะดาดีมาลวยดูมายูบีร์ ว่าอยู่ยาชีไหนเนี่ยนะทุกว่าเพจมาส่วนนี้จะโน่ที่ปอนอ่ะเดบองโฟโต้ชูบลีดีอันนี้ปีรอวุ้นส่งลีดีกูบลูบลูดีไซน์ลีดีกูบลูปองแซมยูลีเนี่ยเช่บลูมีตัวเบี้ยววุ้นส่งลุยอะไรสุรามยูลีเดบองลีดีเดินทางเดบองละลาลีเดินทางจ้าจ้าอันนี้เพจเดียววันไลฟ์บิสวันเนี่ยเซ็กชันด่าเลยดีไซน์เนี่ยมีมาวุ้นส่งดีไซน์ลีเลยกูใจด่าเลยจุยบีอ่ะเลยไอ้การนี้เปลี่ยนเบี้ยชั่วลุยอะไรปอนอ่ะแล้วลงมาจี Facebook page ลีกู like and follow ลูกทำมาส่วนนี้จะโน่ถ้าอัปเดตเช็คดีไซน์ลีเลยด้วยไหมนะปีรอมีมาวุ้นส่งละลาลีเลยด้วยมาบ้าลู เออจริงๆคือถ้าเนี่ยมาลุงมีพี่อะไรสุดละเนี่ยมาวุ้นส่งวุ้นพ่อตัวกูบอกเนาะจริงๆถ้าเด็กเก่งกูเลยโอ้เป็นอาตาจะทุกอย่างมาบอกเนาะเนี่ยมาวุ้นส่งลีดวุ้นเด็กเข้ามาส่วนเลยลูร้ายง่ะโอ้ขนาดกูบอกมาเนี่ยมาวุ้นส่งลีดโอ้วุ้นไลฟ์บีสุดเลยก็กูเต้นเต้นหูจะตีชิ้นหูสุดเลยคงลีดวุ้นสาวเนี่ยทบมีลีพี่ตัวอะไรสุดละเลยเออเนี่ยมาวุ้นส่งลีดกูเนี่ยจะโน้นเนี่ยวุ้นเซนจีเนี่ยตุรีตัวบอกเนาะเซียร